ထိုင်ဟုတ်ရပြီအဲ့ကောင် one way နော်ကြာပေါက်တွေမှာအဲ့ one way ဘောတွေပါတယ်ဒီလားအဲ့ဒီကောင်လေးအပေါ်အောင်မှားလို့မရဘူးနော်ဒီချာကြည့်ချေပါဒီအဖက်စီအဲ့ဒီအမ်ဘလီကအပေါ်ထားခဲ့ပါone way ချုပ်ကြာပေါက်တွေမှာ3လုံးပါတယ်ချုပ်ကြာပေါက်တွေမှာ2လုံးပါတယ်ကိုဖြုတ်ခံကြတော့ဒီချာကြည့်ပါဒီဘက်လေညာဘက်လေပြီးရင်မမအောင်ပြန်ထည့်ပါနော်ပြထားတဲ့ကောင်ကအဲ့ကောင် brake clip ပဲเนาะအဲ့ဒါအောက်ကကောင်နဲ့ဒီကောင်နဲ့မတူဘူးเนาะအောက်ကကောင်ကလောပါ orange နဲ့လာတာဒီကောင်ကျတော့တန်ကြားနဲ့လောပါစီးနဲ့လာတာเนาะမတူထည့်ပြီးရင်လေးလုံးမလုံးတခြားပြန်စမ်းပါเนาะ